ဟုတ်ကဲ့အားလုံးမင်္ဂလာပါကျွန်တော် YouTube channel မှာကြိုဆိုပါရစေအချိန်တစ်ခုကြာသည့်အထိတစ်ခုခုကိုလုပ်နေခဲ့သလားလုပ်လို့ရှိခဲ့သလားစတဲ့အခြေအနေမျိုးမှာ Did you use the pattern လေးကိုအသုံးပြုပြောဆိုနိုင်ပါတယ်ဥပမာပုံစံလေးတွေနဲ့ပို့ပြီးနားလည်သဘောပေါက်အောင်လေ့လာကြည့်ရအောင် Did you used to? လေ့ရှိခဲ့သလား Did you used to? လေ့ရှိခဲ့သလားဥပမာပုံစံများ Did you used to live in Tokyo? မင်းတိုကျိုမြို့မှာနေလဲရှိခဲ့သလား Did you used to live in Tokyo? မင်းတိုကျိုမြို့မှာနေလဲရှိခဲ့သလား Did you used to get up early? မင်းစောစောအိပ်ယာထားလေရှိခဲ့သလား Did you used to get up early? မင်းစောစောအိပ်ယာထားလေရှိခဲ့သလား You used to smoke heavily, didn't you? မင်းစလိတ်အရန်တောက်ခဲ့တယ်နော်မဟုတ်ဘူးလား You used to smoke heavily, didn't you? မင်းစလိတ်အရန်တောက်ခဲ့တယ်နော်မဟုတ်ဘူးလားဆွေးနွေးပြောဆိုမှုများ Did you used to have any really bad habits? ဆိုးတဲ့အလေးထားတစ်ခုမင်းမှာရှိခဲ့လား I used to bite my toenails when I was younger, but now I don't. ငါငယ်စဉ်ကခြေသေးကိုကိုက်လေးရှိခဲ့တယ်ဒါပေမဲ့အခုမလုပ်တော့ဘူး What made you stop? ဘယ်ဟာကမင်းကိုရက်လိုက်တာလဲ One day I bit my toenail too deeply and my toe started bleeding, so I learned my lesson and didn't bite my toenails again. တနေ့ငါခြေသေးကိုအရန်ကိုက်မိတော့သွေးတွေထွက်တာပေါ့ဒါကြောင့်သင်ခန်းစာရပြီးထပ်မကိုက်တော့တာ